အနည်းအားဖြင့်ချောင်းကြီးရေစကန်းနဲ့ပတ်သက်ပြီးတော့သတင်းကိုပြည်တော်မတင်ပြလိုက်ရလို့ကျွန်တော်အခုပြန်တင်ပေးတာပါနဲ့ချောင်းကြီးရေစကန်းကိုပြီးအဲ့လိုကရင်တို့ကအင်အားများစွာနဲ့တုံးပြီးတော့တိုက်ခိုက်တာပါဗျာဒါပေမဲ့ကျွန်တော်တံပတော်မှာတော့အင်အားက300ကျော်လောက်ပဲရှိတယ်ကသူတို့အင်အားကတော့2500 3000လောက်ရှိတယ်သူတွေကတိုင်ပြီးတိန်းလို့ရပြီဆိုပြီးတော့တိန်းကြတာပါဗျာစခန်းကိုတိန်းတဲ့အတိုင်းပဲသူတို့လက်ထက်ကိုအဲ့စခန်းကရောက်ရှိသွားပါတယ်ဗျာရောက်ရှိသွားတယ်ဒါပေမဲ့သူတို့တိန်းပိုက်နေတဲ့အချိန်မှာအဲ나이ဝဲလောက်တော့ကြာတယ်ဗျသူတို့တိန်းပိုက်လိုက်တဲ့အချိန်မှာသူတို့တွေကတက်မတော်ကပြေးသွားပြီးဆုတ်သွားပြီးဆိုပြီးတော့သူတို့တွေကစခန်းထဲမှာဗီဒီယိုဖိုင်တွေတင်တယ်သူတို့လည်းအဲသူတို့တိန်းပိုက်ရရှိတယ်ဆိုတဲ့အကြောင်းကိုတင်တယ်ဗျအဲသူတို့တိန်းပိုက်ပြီးတော့မကြောက်나이ဝက်လောက်လဲကြောက်တမတော်ကဒရင်ပြစ်ကူတွေပေးတယ်လက်နက်ကြီးစုနဲ့ပြစ်တယ်အဲ့လိုပြစ်တဲ့အချိန်မှာ PDF အယောက်ထောင်ချီပြီးတော့တွေ့ရတယ်ဗျထောင်ကျော်လောက်တွေ့ရတယ်အဲ့လိုလဲတွေ့ရတယ်သူတို့ကပြန်ဆုတ်သွားကြတယ်ဗျသူပြန်ဆုတ်သွားကြတယ်ခွေပြေးဝေပြေးပြီးသွားကြတယ်တမတော်တောက်လျှောက်ဒေချောင်းနဲ့လည်းပြစ်ကူပြေးတယ်လက်နက်ကြီးနဲ့တောက်လျှောက်ပြစ်တယ်သူတို့ခွေပြေးဝေပြေးပြေးရတာပါဗျာနော်အဲ့တော့မနေ့ကငါပြစ်ကောင်မတင်ပြရလို့ကျွန်တော်အခုပြည်ပြည်တော်တင်ပြီးတာပါဗျာနော်အခုလက်ရှိအချိန်ဒီမှာတော့